ဇွန်လ23ရက်ကပြုလုပ်ခဲ့တဲ့ထိုင်းလွှတ်တော်မဲခွဲမှုမှာအားလုံးသိပြီးဖြစ်တဲ့အတိုင်းဝန်ကြီးချုပ်တစ်ဦးကိုတင်မြှောက်နိုင်ခြင်းမရှိဘဲမရေမရာအခြေအနေတွေနဲ့အဆုံးသတ်သွားပါတယ်။အတိုက်ခံအင်အားစုတွေကရွေးကောက်ပွဲမှာမဲအများဆုံးနဲ့အနိုင်ရခဲ့တဲ့ Move Forward Party MFP ရဲ့အကြီးအကဲပီတာလင်ဂျာရွန်ရက်ကိုနိုင်ငံရဲ့ဝန်ကြီးချုပ်လောင်းအဖြစ်အမည်စရင်းတင်သွင်းခဲ့ပေမဲ့ရွေးကောက်ခံမဟုတ်တဲ့အထက်လွှတ်တော်အမတ်အများစုကကန့်လန့်တိုက်မှုကြောင့်ပီတာဟာလိုအပ်တဲ့ထောက်ခံမဲ့အရေးအတွက်မရခဲ့ပါဘူး။အထက်လွှတ်တော်အမတ်တော်တော်များများကပီတာကိုစန့်ကျင်တာဒါမှမဟုတ်မဲပေးဖို့ပြက်ကွက်တာမျိုးတွေနဲ့ကောင်းကောင်းကြီးဒုက္ခပေးသွားကြပါတယ်။တကယ်တော့ထိုင်းဖွဲ့စည်းပုံဥပဒေဆိုတာအာဏာသိမ်းစစ်အစိုးရလက်ထက်တုန်းကတစ်ဖက်သက်ရေးဆွဲထားခဲ့ပြီးဒီမိုကရေစီအင်အားစုတွေကိုမမျှမတဖိနှိပ်ထားမှန်းအားလုံးသိထားပြီးသားပါ။ဒါပေမဲ့လည်းမျှတသည်ဖြစ်စေမမျှတသည်ဖြစ်စေလုံထုံးလုံနီးအရာအဲ့ဒီအခြေခံဥပဒေနဲ့အညီပဲဝန်ကြီးချုပ်တင်မြှောက်မှုစည်းမျဉ်းတွေကိုလိုက်နာကျင့်သုံးရမှာဖြစ်ပါတယ်။ပြုပြင်ပြောင်းလဲရေးဝါဒီတဦးဖြစ်လူသိများတဲ့ပီတာဟာသူကဝန်ကြီးချုပ်ဖြစ်လာရင်ထိုင်းပြည်ရင်စနစ်ကိုအလွန်ကျွံကာကွယ်ပေးထားတဲ့အငင်းပွားစရာဥပဒေကိုပြင်ဆင်မယ်လို့ရွေးကောက်ပွဲကြိုမဲဆွယ်မှုတွေမှာကတိပြုထားခဲ့ပါတယ်။အဲ့ဒီကတိကပဲအထက်လွှတ်တော်တွေကကွန်ဆာဗေးတစ်နဲ့တော်ဝင်မိသားစုအလိုတော်ကြီးတွေကဂျကုတ်ဂျကဲစန့်ကျင်နေတဲ့အဓိကအကြောင်းတရားဖြစ်လာပါတယ်။ဇွန်လ23ရက်မဲခွဲမှုမှာဝန်ကြီးချုပ်တစ်မတင်မြောက်နိုင်ခဲ့ပေမဲ့ဇွန်လ19ရက်နေ့ကျရင်နောက်တစ်ကြိမ်မဲခွဲမှုခံယူရအောင်ပါ။အဲ့ဒီတစ်ကြိမ်မှာလဲအတိုက်ခံဒီမိုကရေစီမဟာမိတ်အင်အားစုတွေကပီတာကိုပဲဝန်ကြီးချုပ်တစ်အဖြစ်အစိုးတင်သွင်းဖို့ရည်ရွယ်ထားပါတယ်။ MFP ရဲ့အဓိကမဟာမိတ်ဖြစ်တဲ့ဖြူထိုင်းပါတီ PTB ကလည်းပီတာကိုဆက်ထောက်ခံမယ်လို့ကြေညာထားပါတယ်။ဒါပေမဲ့အဲ့ဒီမဲခွဲမှုမှာလဲဝန်ကြီးချုပ်တစ်တေချာပေါ့တင်မြောက်နိုင်မယ်ဆိုတဲ့အာမခံချက်မရှိဘဲပထမတစ်ကြိမ်လိုမရေမရာနဲ့အဆုံးသတ်သွားနိုင်ပါတယ်။စီမင်းတွေအရထိုင်းလွှတ်တော်မှာဝန်ကြီးချုပ်အဆိုပြုချက်တွေအချင်းချင်းမဲခွဲနိုင်မှာဖြစ်ပေမဲ့အထက်လွှတ်တော်အမတ်တွေကိုပီတာကလုံးဝစီးယုံလို့မရဘူးဆိုရင်ရလက်ကပြောင်းလဲသွားမှာမဟုတ်ပါဘူး။ပြည်သူလူထုအများစုကမဲပေးပြီးနိုင်ငံရေးအာဏာအတွက်ယုံကြည်အနှင်းကျင်ပေမဲ့ထိုင်းရဲ့ရှုပ်ထွေးပြီးမယိုးသားတဲ့နိုင်ငံရေးနောက်ခံအခြေအနေတွေကြောင့်ကိစ္စတွေကမလွယ်ကူပါဘူး။အခုတောင်ရွေးကောက်ပွဲပြီးလို့နှစ်လကျော်လာတဲ့အထိထိုင်းမှာအိမ်ဆောင်အစိုးရပဲရှိပြီးဝန်ကြီးချုပ်နေရာကိုပြပပြင်းပြင်းမရွေးချယ်နိုင်သေးပါဘူး။ဒီတော့အရေးကြီးဆုံးမေးခွန်းကအထက်လွှတ်တော်ရဲ့ဒုက္ခပေးမှုခေါင်းမာမာနဲ့ပိတ်ဆို့ထားမှုတွေကြောင့်ပီတာဟာဘလို့မှဝန်ကြီးချုပ်မဖြစ်နိုင်တော့ဘူးဆိုရင်ဘာဆက်လုပ်မလဲဆိုတာပါပဲ။ပို့ပြီးဓာတ်ရိုက်ကြကြပြောရရင်တော့ပီတာမဟုတ်ရင်ဘသူကထိုင်းဝန်ကြီးချုပ်ဖြစ်လာနိုင်လဲ။တကယ်တော့ MFP နဲ့ PTB တို့ကအဓိကဦးဆောင်တဲ့နိုင်ငံရေးအင်အားစုဟာအခုလက်ရှိကြုံနေတဲ့အခြေအနေတွေကိုကြိုတင်ခန့်မှန်းထားပြီး Plan B တွေ Plan C တွေပြင်ဆင်ထားပြီးဖြစ်ပါတယ်။အစောပိုင်းအဆင့်တွေမှာ PTB ဟာ MFP ခေါင်းဆောင်ပီတာဝင်ကြီးချုပ်ဖြစ်ရေးကိုအာသွန်ခွန်ဆိုင်ထောက်ခံဖို့ကတိပြုထားပြီးဒီကိစ္စကလုံးဝရှေ့ဆက်တိုးလို့မရတော့တာတေချာသွားရင်တော့ PTB ရဲ့ခေါင်းဆောင်ပိုင်းတွေကဖြစ်ဖြစ်ညွန်ပေါင်းမဟာမိတ်အဖွဲ့ဝင်ပါတီတွေကအထက်လွှတ်တော်အမတ်တွေလက်ခံနိုင်လောက်သူတယောက်ယောက်ကိုဖြစ်ဖြစ်ဝင်ကြီးချုပ်နေရာအတွက်အစိုးတင်သွင်းရပွဲရှိပါတယ်။တကယ်တော့ဒီကိစ္စကလုံးဝသဘာဝမကျပါဘူးပြည်သူအများစုယုံကြည်အနှင်းကျင်သူကိုဖယ်ထုတ်ပြီးတခြားသူတယောက်ကိုနိုင်ငံခေါင်းဆောင်ဖြစ်တင်မြှောက်ရမယ်ဆိုတာကပြည်သူစာနာကိုစော်ကားတဲ့သဘောလဲတက်ရောက်ပါတယ်ဒါပေမဲ့ထိုင်းနိုင်ငံရေးနဲ့ထိုင်းဖွဲ့စည်းပုံအခြေခံဥပဒေအရဒီကိစ္စကိုဖြစ်လာနိုင်ခြေကအတော်များနေပါတယ်အတားစိတ်ကိုအလွန်ကျွံကင်ဆွဲပြီးပြည်သူစာနာကိုမျက်ကွယ်ပြုနေတဲ့အထက်လွှတ်တော်အမတ်တွေရဲ့ခေါင်းမာမှုကိုပြောင်းလဲပစ်ဖို့မလွယ်ပါဘူးလောလောဆယ် MFP ကဝန်ကြီးချုပ်နေရာအတွက်မဲပေးဆုံးဖြတ်ပိုင်ခွင့်ကိုအထက်လွှတ်တော်အမတ်တွေစီကဖယ်ထုတ်ပေးဖို့ဥပဒေပြင်ဆင်မှုမူကြမ်းတစ်ခုကိုထိုင်းလွှတ်တော်စီအရေးပေါ်တင်သွင်းထားပေမဲ့အောင်မြင်နိုင်ခြေတော့မရှိပါဘူးဒီစရာကောင်းတာကအထက်လွှတ်တော်အမတ်တွေရဲ့လုတ်ပိုင်ခွင့်ကိုပယ်နှုတ်မဲ့အဲ့ဒီဥပဒေအပြောင်းလဲကိုအထက်လွှတ်တော်အမတ်အရေးအတွက်အနည်းဆုံး၃ပုံတစ်ပုံထောက်ခံရမယ်လို့စီမင်းသတ်မှတ်ထားတာဖြစ်ပါတယ်သဘောထားမှန်ကန်တဲ့ယူသားတဲ့ဘလို့ရှူတော့ကကြည့်ကြည့်ပီတာသာထိုင်းဝင်ကြီးချုပ်ဖြစ်ကိုဖြစ်တင်ပါတယ်။ဒါပေမဲ့မျောလင့်ထားသူတွေဖြစ်မလာခဲ့ဘူးဆိုရင်လေ MFP နဲ့မဟာမိတ်အင်အားစုတွေဟာထိုးမဲ့စင်နောက်တလန်းဆုတ်ပြီးတခြားသူတူဦးကိုဝင်ကြီးချုပ်နေရာအတွက်အဆိုပြုလာနိုင်ပါတယ်။ဒါအပြင်ရွေးကောက်ပွဲမှာအရေးနှိမ့်ခဲ့တဲ့အချိန်စစ်တပ်ထောက်ခံတဲ့ပါတီတွေကအထက်လွှတ်တော်ရဲ့ထောက်ခံမှုအင်အားကိုယူပြီးဝင်ကြီးချုပ်နေရာကိုအရယူနိုင်ဖို့မျောလင့်ချက်ငွေငွေလေးကကြံနေပြန်ပါတယ်။ပီတာသာထိုင်းဝင်ကြီးချုပ်ဖြစ်မလာတော့ဘူးဆိုရင်အပြောင်းလဲအဖြစ်စဉ်းစားရမယ့်အလားအလာရှိသူ၄ယောက်ကိုထိုင်းနိုင်ငံရေးသုတေသီတွေကရွေးချယ်ခန့်မှန်းထားကြပါဗျ။နာမည်ကြီးနေသူတစ်ယောက်ကတော့ပေတွန်တန်ရှီနာဝက်ထရာဖြစ်ပါတယ်။အသက်36နှစ်ပဲရှိသေးပြီးနိုင်ငံရေးအရဝါနဲ့တပါလိုအပ်ချက်တွေကတော့များပါတယ်။ဒါပေမဲ့ပေတွန်တန်ဟာပြည်ပကိုတင်းရှောင်နေရတဲ့အချိန်ထိုင်းနိုင်ငံရေးမှာဩဇာအကြီးမားဆုံးပုဂ္ဂိုလ်တဦးလို့ဆိုနိုင်တဲ့ဝင်ကြီးချုပ်ဟောင်းသက်စင်ရှီနာဝက်ထရာရဲ့သမီးဖြစ်တာကြောင့်သက်စင်မိသားစုကိုထောက်ခံသူတွေရဲ့လိုလားမှုကိုအပြည့်အဝရရှိထားပါတယ်။
PDP ရဲ့အားကောင်းတဲ့လွှတ်တော်ကိုယ်စားလှယ်တူလို့လည်းယူဆနိုင်ပါတယ်။ဒါပေမဲ့ပြဿနာကတော့ပေတွန်တန်ဟာလည်းပီတာလိုပဲအထက်လွှတ်တော်အမတ်တွေရဲ့တူတူခါခါညှင်းဆို့မှုကိုခံရနိုင်ခြေရှိနေပါတယ်။ပြောရမယ်ဆိုရင်ထိုင်းစစ်တပ်နဲ့သူ့ရဲ့ဖခင်တပ်စင်ဟာကမ္ဘာရံပတ်တွေလို့ဆိုနိုင်ပါတယ်။ဒီတော့ထိုင်းစစ်တပ်ရဲ့ထောက်ခံမှုနဲ့လွှတ်တော်ထဲဝင်ထိုင်နေတဲ့အထက်လွှတ်တော်အမတ်တွေကရှီနာဝတ်ထရာမိသားစုဝင်နောက်တစ်ယောက်အပေါ်ဓမ္မတက်တယ်လို့ခံစားရတာမဆန်းပါဘူး။ဒီတော့ပေတွန်တန်ကိုသာဝင်ကြီးချုပ်အဖြစ်အစိုးတင်ရင်ပီတာနဲ့တူညီတဲ့အခက်ခဲတွေအနှောက်ယှက်တွေထပ်ကြုံရနိုင်ပါတယ်။နောက်တစ်ယောက်ကတော့ဝမ်ချိုင်းတိုင်းပါတီရဲ့ခေါင်းဆောင်အနူတင်ချာနီဗီရာဂူပဲဖြစ်ပါတယ်။သူ့အသက်က56နှစ်ရှိပါပြီ။ထိုင်းရဲ့နိုင်ငံရေးအကြောင်းတွေကြားမှာအလိုက်အသင့်ချန်စီယိုခွာထိုင်တတ်သူလို့လူသိများပါတယ်။သူ့ရဲ့ပါတီကလည်းအောက်လွှတ်တော်အမတ်နေရာ52ခုစာပိုင်ဆိုင်ထားတာကြောင့် MFP နဲ့ PDP တို့လောက်မဟုတ်တာတော့အောက်လွှတ်တော်အစုဖွဲ့ထဲမှာအတော်လေးအားကောင်းတဲ့ခွဲရမ်းမျိုးကိုအနူတင်ကထိန်းချုပ်ထားပါတယ်။မူလကသူဟာဝင်ကြီးချုပ်ဖြစ်ရာထားခံရသူစီးရင်ထဲမှာမပါခဲ့တဲ့ဝင်ကြီးချုပ်တစ်တင်မြောက်မှုမှာအရေးပါတဲ့တွန်းအားတစ်ခုတနည်းအားဖြင့်ကင်းမိတ်ကာလို့သာသတ်မှတ်ခံထားရတာပါ။ဒါပေမဲ့အခြေအနေအပြောင်းလဲတွေမှာအနူတင်ဟာမရည်ရွယ်ပဲစော်ကဲမင်းဖြစ်သွားနိုင်ခြေရှိနေပါတယ်။အထက်လွှတ်တော်ထဲမှာလည်းသူ့ကိုယ်သာဆိုရင်ဝင်ကြီးချုပ်ဖြစ်ထောက်ခံခြင်းသူအရေးအတွက်ကပီတာနဲ့ရှင်ရင်အများကြီးပူပါတယ်။လက်တွေ့အကြဆုံးနဲ့အလားအလာအကောင်းဆုံးဖြစ်ထင်ကြီးပေးခံရသူကတော့ PTP ရဲ့ခေါင်းဆောင်တဦးဖြစ်တဲ့အသက်60အရွယ်ဆရတ်တာတာဗင်စင်ပဲဖြစ်ပါတယ်။သူဟာ PTP ရဲ့အဓိကကြိုးကင်သူလို့ဆိုရမယ်။တဆင်အပြင်တဆင်ရဲ့ညီမဝင်ကြီးချုပ်ဟောင်းယင်လက်ရှိနာဝတ်ထရာကပါလူယုံဖြစ်အားကိုးခြင်းခံရသူဖြစ်ပါတယ်။ဒေါ်ဝင်မိသားစုကိုထောက်ခံသူတွေ၊ကွန်ဆာဗေးတစ်တွေနဲ့ထိုင်းအထက်တန်းလွှာလူမလိုက်လုပ်ငန်းရှင်တွေက PTP ကိုသဘောမကျပေမဲ့ဆရတ်တာအပေါ်မှာတော့ချွင်းချက်ဖြစ်သဘောထားပြောပြောင်းကြပါတယ်။သူဟာအလေလက်ဝါရဆွဲနိုင်ငံရေးသမားတဦးဖြစ်လူသိများပြီးအထက်လွှတ်တော်အမတ်တော်တော်များများနဲ့လည်းတင့်မြတ်ပါတယ်။ PTP ခေါင်းဆောင်အနေနဲ့သူဟာအောက်လွှတ်တော်အမတ်152နေရာစာကိုဥဆောင်နိုင်တဲ့အားကောင်းမောင်းတန်ယက်တီမှုမျိုးကိုလည်းရှိနေပါတယ်။ပီတာကဝင်ကြီးချုပ်မဖြစ်နိုင်တာလုံးဝအုတ်တုံတေးကြသွားပြီဆိုရင်တော့ဆရတ်တာဟာအတိုက်ခံမဟာမိတ်အင်အားစုတွေအားကိုးတကြီးထုတ်သုံးမဲ့ဟွက်ဖဲဖြစ်လာနိုင်ပါတယ်။နောက်ဆုံးတစ်ယောက်ကတော့သီအိုရီအရဝင်ကြီးချုပ်ဖြစ်နိုင်ခြေတဲ့ထဲ့တွက်ထားပေမဲ့မဖြစ်သင့်ဆုံးသူလို့ကြိုတင်ရည်ညွှန်းရပါမယ်။အသက်89နှစ်အရွယ်ပရာဝုတ်ဝမ်ဆူဝမ်ဟာဝင်ကြီးချုပ်လောင်းရွေးချယ်ပွဲမှာအချိန်မီွေးဖြတ်မြင်းအဖြစ်ဒုံဆိုင်ဝင်လာနိုင်ပါတယ်။သူဥဆောင်တဲ့ပါလန်ပရာချာရက်ပါတီဟာထိုင်းစစ်တပ်ရဲ့အမာခံအားပေးထောက်ခံမှုကိုရရှိထားပြီးရွေးကောက်ပွဲမှာအောက်လွှတ်တော်အမတ်နေရာ40အတွက်အနိုင်ရထားပါတယ်။တကယ်လို့တခြားစစ်တပ်အားပေးပါတီတွေကွန်ဆာဗေးတစ်ပါတီတွေPDP နဲ့ MFP တို့ကိုမျက်မုံးကျိုးနေတဲ့အင်အားစုတွေသာအထက်လွှတ်တော်အမတ်250နဲ့ပေါင်းစည်းမိသွားပြီးစစ်ဗိုလ်ချုပ်ဟောင်းပရာဝုတ်ကိုဝိုင်းပြီးမဲပေးကြမယ်ဆိုရင်ပရာဝုတ်ဟာလက်တဆုပ်စာမဲလောက်သာရထားပေမဲ့ဝင်ကြီးချုပ်ဖြစ်လာနိုင်ခြေရှိနေပါတယ်။ဒါဟာမဖြစ်သင့်တဲ့ကိစ္စမှန်းသိတာကြောင့်သူကိုယ်တိုင်ကလည်းဇွန်လ13ရက်လွှတ်တော်မဲပေးမှုမှာဝင်ကြီးချုပ်လောင်းအနေနဲ့နာမည်စင်းမတင်သွင်းခဲ့ပါဘူး။ဒါပေမဲ့ပီတာဝင်ကြီးချုပ်ဖြစ်ရေးကိစ္စကြံ့ကြာနေရင်ပရာဝုတ်ကပြေးလည်ပေါ်ပြန်တက်လာနိုင်ပါတယ်။လောလောဆယ်မှာတော့ဇွန်လ19ရက်ဒုတိယကြိမ်လွှတ်တော်မဲပေးမှုကိုထပ်ပြီးစောင့်ကြည့်ရအောင်မှာဖြစ်ပါတယ်။ပီတာအနေနဲ့ပင်ဆလက်ဆန်ဆန်အပြောင်းလဲကိုဖန်တီးပြီးသူပိုင်ဆိုင်တဲ့ဝင်ကြီးချုပ်နေရာကိုအမိရစုပ်ကင်သွားတာအဖြစ်အင့်ဆုံးရလက်ပါ။ဒါပေမဲ့လည်းဒီတစ်ကြိမ်မှာအထက်လွှတ်တော်ရဲ့ပိတ်ဆို့မှုကိုပီတာကမကြော်လွှားနိုင်ခဲ့ဘူးဆိုရင်တော့ဒီမိုကရေစီအင်အားစုတွေဟာအရေးပေါ်အစီအစဉ်တွေကိုအသက်သွင်းဖို့မလွဲမရှောင်သာစတင်စဉ်းစားကြရတော့မှာဖြစ်ပါတယ်။